ကျေးတော်ရှင်ဆရာတော်ရှင်ပြည့်မြတ်တည်ဖျားယနေ့ညသာသနာတော်နှစ်2568နှစ်ကောဇာတက္ကရာ1385ခုနှစ်ပထမဝါဇိုလဇန်17ရက်2023ခုနှစ်ဇွန်လ28ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောကိုချမ်းငိမ့်မအေးထွန်းတာမောင်ချမ်းကောင်းဆက်မိသားစုမှမအေးထွန်း၏44နှစ်ပြည့်မွေးနေ့လူရန်ကုန်မြို့နေကွယ်လွန်သူဦးလှထွန်းဖြူ10နှစ်ပြည့်အားရည်စု၍ဒေါ်အေးနှင့်သားသမီးမြေတစုကွယ်လွန်သူဖခင်ကြီးဦးတာနုမိခင်ကြီးဒေါ်သိန်းထိုက်တို့အားရည်စု၍သမီးဒေါ်ဝင်းရီဒေါ်ခင်စန်းရီစိန်ကဘာသားသမီးမြေတစုရန်ကုန်မြို့နေနှစ်ဖက်မိဘများဖြစ်သောဦးတင်ဒေါ်တင်တင်ဦးထွန်းခင်ဒေါ်ရင်ရင်အမကြီးဒေါ်တီတာတင်အားရည်စု၍ဦးကျော်စောဒေါ်မာလာတင်သားသမီးမြေတစုမောင်အုတ်တာလင်းရန်22နှစ်ပြည့်မွေးနေ့အကျိုးအလှမအေးတင်စာမောင်ဤတရားအလှမိဘဘိုးဘွားများအားရည်စု၍ဒေါ်မြင့်စုအောင်နှင့်သားမောင်မြတ်တီဟမိသားစုဦးအောင်ဆန်းဦးဒေါ်အေးတန်တာကြီးသမီး IVY 2နှစ်ပြည့်မွေးနေ့လှရန်ကုန်မြို့နေကွယ်လွန်သူမိဘနှစ်ပါးဖြစ်သောဦးထန်စိန်ဒေါ်ကျင်မြိုင်တို့အားရည်စု၍ဒေါ်ရှလန်းနှင့်ဒေါ်ရှတီတို့၏မွေးနေ့ကုသိုလ်ဆရာမဒေါ်မြင့်ရွှေဒေါ်ခင်ရွှေတင့်ဒေါ်ခင်သိန်းတင့်မိသားစုဒေါ်ရင်ရင်55နှစ်ပြည့်မွေးနေ့အလှအဖြစ်စုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လည်၍ကျေးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဘုရားတို့တော်ခြေတော်သောဥခ၍ရိုသေစွာလျှောက်ထားအပ်ပါသည်ဗျာသာသနာတော်နှစ်2569ကောဇာတက္ကရာ1385ခုနှစ်ပထမဝါဆိုလဇန်17ရက်2023ခုနှစ်ဇွန်လ28ရက်ဗုဒ္ဓဟူးနေ့၌အွန်လိုင်းမှာဟောကြားအပ်သောရှင်သာရိပုတ္တရာဤသင်္ကေတိတုတ်နှစ်ချက်စုတရားဒေသနာတော်မြတ်ဗုဒ္ဓရဲ့အဝါခီမှာရှင်သာရိပုတ္တရာကအနာဂတ်အတွက်အငြင်းပွားခြင်းမရှိရအောင်ဒီတရားတွေနဲ့ပတ်သက်ပြီးတော့တသန်နဲ့ထွက်ကြဖို့အငြင်းခုန်မရှိဖို့ပြောဆိုကြလွယ်မှုမရှိဘူးဆိုတာတတိပေးပြီးတော့ဟောတဲ့တရားတွေဖြစ်တယ်သင်္ခိတိဆိုတာတန်ဆိုတာတညီတညတဲ့ခိတိကပြောဆိုတာဟိုလူကတစ်မျိုးဒီလူကတစ်မျိုးအဲ့လိုမပြောရဘူးပေါ့ဒီတရားတွေနဲ့ပတ်သက်ပြီးတော့အလုံးဟာတညီတယ်ပဲပြောရမယ်အငြင်းခုန်ကွဲပြားမှုမရှိရဘူးသံဃာယနာဆိုတဲ့အဓိပ္ပာယ်ကလည်းအဲ့ဒီအဓိပ္ပာယ်ပဲသံဆိုတာအတုတကွကာယနာပြောဆိုကြတာဟိုပုဂ္ဂိုလ်ကတစ်မျိုးပြောဒီပုဂ္ဂိုလ်ကတစ်မျိုးပြောအဲ့လိုမဟုတ်ဘူးမြတ်စွာဘုရားဟောတဲ့တရားကိုအလုံးကတညီတဲ့ပြောဆိုကြတာဖြစ်တယ်အကွဲအလွဲမရှိအဲ့ဒီတညီတဲ့ပြောဆိုဖို့အရေးကြီးတဲ့တရားတွေကိုထုတ်ဖော်ပြီးတော့ရှင်သာရိပုတ္တရာကဒီချက်တွေနဲ့ပတ်သက်လာလို့ရှိရင်အလုံးဟာတညီတဲ့ပဲတသန်နဲ့ပဲထွက်ရမယ်တညီတဲ့ပဲပြောတဲ့နဲ့ဒါမှမြတ်စွာဘုရားရဲ့အဆုံးအမတွေဟာကြားရှိစွာတိမာလို့ဆိုအဲ့တော့ဒီသင်္ကိတိတုတ်မှာလာတဲ့အချက်တွေဟာမြတ်စွာဘုရားရဲ့အနှစ်ချုပ်တရားတွေလည်းဖြစ်နိုင်တယ်နှစ်ချုပ်တရားတွေလို့ဆိုနိုင်တယ်ပေါ့ဘုရားကိုကြည်ညိုကိုးကွယ်ကြတဲ့ပုဂ္ဂိုလ်တွေဟာဒီနှစ်ချုပ်တရားတွေနဲ့ပတ်သက်ပြီးသိရှိနာလဲမြတ်စွာဘုရားဟောတဲ့တရားတွေကလူဘဝနဲ့ကွာလန်းတဲ့တရားမျိုးမဟုတ်ဘူးဘဝနဲ့ဆက်ဆက်ပြီးတော့နေတဲ့တရားတွေသာဖြစ်တယ်နောက်ဆုံးနိဗ္ဗာန်သိပြီနဲ့ဘဝနဲ့ဆက်ဆက်ပြီးပြောရတာပဲဖြစ်တယ်ပေါ့လူသားတွေအတွက်ကိုယ်တိုင်သိရှိနိုင်တဲ့တရားဓမ္မတွေသာဖြစ်တယ်ဒီလူတွေမသိနိုင်တဲ့တရားမျိုးမဟုတ်ဘူးပေါ့နော်
လူတွေရဲ့တဏ္ဍာမှာတကယ်ရှိတဲ့တရားမျိုးတွေဟောတာသစ္စိကတ္ထပရမတ္ထဆိုတဲ့အဓိပ္ပာယ်ကသစ္စိကတ္ထဆိုတာအတွေးထဲမှာသာရှိပြီးမျက်လက်လို့တကယ်ကြတော့မရှိဘူးမျက်စိထဲမှာမျက်လက်လက်လှုပ်ထားသည့်အတွက်ကြောင့်အထင်မြင်မြတာဖြစ်တယ်တကယ်ရှာလို့ရှိရင်မတွေ့နိုင်တာမဟုတ်ဘူးသစ္စိကတ္ထဆိုတာသစ္စိကတ္ထဆိုတာမှန်ကန်တဲ့အကြောင်းအရာဟာတကယ်ကိုရှိတယ်တကယ်ကိုရှိတယ်ပရမတ္ထဆိုတာတကယ်ရှိသည့်အတွက်ကြောင့်လွယ်မှားမှုမရှိတဲ့တရားတွေမြင့်မြတ်တဲ့တရားတွေလို့ဒီလိုဆိုလို့ပေါ့အလေးညမဟုတ်ဘူးတည်တတ်မြင့်မြတ်တဲ့တရားတွေအဲ့တော့ပရမတ်ဆိုတာလေဒါကြောင့်မလို့အဲ့ဒီအဓိပ္ပာယ်မျိုးတွေပြောတာပရမောဥဒ္ဓမောအဝိပရိတောဆိုတာလွယ်မှားတာမရှိရဘူးမန္တရားတွေပါလွယ်မှားမရှိဘူးအဲ့တော့ရှင်သာရိပုတ္တရာကသာသနာတော်မှာမြတ်စွာဘုရားဟောထားတဲ့တရားတွေကိုအနှစ်ချုပ်ပြီးတော့ဒီချက်တွေနဲ့ပတ်သက်ပြီးတော့တတန်နဲ့ပဲထွက်ရမယ်အငင်းကိုမရှိစေရဘူးဆိုတာစိတ်ရစရာကောင်းတယ်ပေါ့လူသားတွေအတွက်ကိုဟောထားတာအဲ့ဒီမှာနှစ်ချက်စုတစုနှစ်ခုတွဲလိုက်ပြောသွားနှမျိုးအစုလေးတွေကိုပြောသွားတယ်အဲ့တော့နံပါတ်1ကအာစပြောတော့ဆိုနာမင်းစရူပင်းစနာနဲ့ယုတ်ဒါရီတဲ့တတ္တဝါရဲ့တဏ္ဍာမသိနိုင်တာနန္တရားကတစ်ခုယုတ်တရားကတစ်ခုနာနဲ့ယုတ်နဲ့ပတ်သက်လာလို့ရှိရင်လေဒီတရားနဲ့ပတ်သက်လာပြီးတော့တဏှီတဲ့ပဲဖြစ်ရမယ်အလုံးလူတွေရဲ့တဏ္ဍာမှာတွေးရှိနိုင်တဲ့တရားဟာနန္တရားနဲ့ယုတ်တရားဒီနှစ်ခုပဲရှိတယ်အဲ့ဒါကိုရည်ညွှန်းပြီးနာမင်းစရူပင်းစနန္တရားရဲ့ယုတ်တရားရဲ့ဒီနှစ်ခုမှတ်သားဖို့အဲ့တော့ခြားမရှိဘူးနာနဲ့ယုတ်နှမျိုးပဲရှိရမယ်နော်အဲ့တော့နန်းဆိုတာနာမဆိုတာပဲခေါ်တာလို့ဆိုတော့ဘုရားဟောတဲ့တရားတွေကိုကုံလုံးအောင်ကုံစုံတော့ခန္ဓာနဲ့ပြောမယ်ဆိုလို့ရှိရင်ဝေဒနာခန္ဓာစိတ်ခံစားချက်အစုသင်္ညက်ခန္ဓာမတမှုအစုသင်္ခါရခန္ဓာစိတ်စောဖန်နေမှုအစုဝိညာဉ်နဲ့ခန္ဓာစိတ်အစုဒါဟာဒီနံခန္ဓာ၄ပါးဟာနန္တရားပဲဖြစ်တယ်အဲ့တော့မြတ်စွာဘုရားဟောတဲ့တရားတွေကနံခန္ဓာ၄ပါးကိုနံလို့ခေါ်တာမဟုတ်ပဲနဲ့နိဗ္ဗာန်ကိုလည်းပဲနံနဲ့မှထည့်ဟောထားတယ်။ဘာဖြစ်လို့လို့ဆိုတာနိဗ္ဗာန်ဟာမသိရတဲ့တရားမဟုတ်ဘူးသိရမယ့်တရားဖြစ်လို့နံနဲ့ဆက်ဆက်နေလို့နော်ဒါကြောင့်မို့နာမင်းစနန္တရားလို့ဆိုတဲ့နေရာမှာပရမတ္ထတရား၄ပါးနဲ့ပြောရင်စိတ်နဲ့စေတသိက်နန္တရားခန္ဓာနဲ့ပြောမယ်ဆိုရင်ဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာကနန္တရားအဲ့ဒီထဲမှာနိဗ္ဗာန်ဆိုတာထည့်လိုက်တယ်နိဗ္ဗာန်လည်းပဲနော်နိဗ္ဗာန်ဆိုတဲ့အာယုံကိုမစိတ်ဖို့စိတ်မဉဏ်ဖို့ဉဏ်ဖြင့်သိနိုင်တာဖြစ်လို့အဲ့ဒါကိုလည်းပဲနာနဲ့မှထည့်ပြီးတော့ဟောတာတယ်ဒါပေမဲ့လို့နာမလို့အမည်ပေးထားပေမဲ့လို့ဖောက်ပြန်တဲ့နာမမျိုးမဟုတ်ဘူးတရားနော်အဲ့တော့ပရမတ္ထတရား၄ပါးပြောတဲ့အခါမှာစိတ်စေတသိက်ယုတ်နိဗ္ဗာန်ဟုတ်တော့၄ခုနဲ့ပြောထားတာစိတ်စေတသိက်ယုတ်နိဗ္ဗာန်၄ခုပြောထားတာအဲ့၄ခုထဲမှာနိဗ္ဗာန်ကိုထည့်မယ်ဆိုရင်ယုတ်နဲ့နာနှစ်ခုပြောမယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုနာနဲ့မှာပဲထည့်ရလို့ဆိုရရုပ်ထဲမှာမပါဘူးနိဗ္ဗာန်ကနာနဲ့မှာပါနာမလို့ဆိုပေမဲ့လို့အဓိပ္ပာယ်တစ်ခုအနေနဲ့ပြောတာသူကနော်နိဗ္ဗာန်ဟာဒီနန္တရားရဲ့စိတ်စေတသိက်တရားတွေနဲ့သိနိုင်တဲ့အရာ
ဆိုတော့ခန္ဓာ၅ပါးကတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့နေကြတယ်နံခန္ဓာ၄ပါးကလည်းတစ်ခုအာယုံပေါ်မှာအချင်းချင်းဆက်ဆက်ပြီးတော့နေကြတယ်နိဗ္ဗာန်ကြတော့သမ္မာအာယုံမျိုးမဟုတ်ပဲနဲ့အလေးနဲ့ထားရတဲ့အာယုံအနေနဲ့နော်စိတ်စရသိတ်တရားတွေကိုမိမိရဲ့အာယုံပေါ်မှာညှစ်စေတတ်တယ်ဆိုတဲ့အဓိပ္ပာယ်နဲ့နာမလို့ဒီလိုခေါ်တယ်အကြောင်းများလေးကတော့ကွာတယ်ပေါ့နော်အာယုံပေါ်မှာညှစ်စေလို့နာမလို့ခေါ်တယ်နိဗ္ဗာန်ကြတော့အပြစ်ကင်းတဲ့သဘာဝတရားတွေမိမိပေါ်မှာညှစ်စေလို့နာမလို့ခေါ်တယ်လို့အဲ့တော့နာမင်းစဆိုရတဲ့မဲ့စိတ်စေရသိက်နိဗ္ဗာန်အဲ့တော့ပရမတ္ထတရား၄ပါးနဲ့ခုံသွားရောခန္ဓာနဲ့ပြောရင်သာဝေဒနာတင်ညာသင်္ခါရဝိညာဏနိဗ္ဗာန်တို့ပြောတယ်နော်ရူပလို့ဆိုတာကြတော့မဟာဘုတ်၄ပါးနဲ့ထုမဟာဘုတ်၄ပါးကိုမိပြီးတော့ဖြစ်တဲ့ဥပါဒယုတ်24ပါးအလုံးကမဟာဘုတ်၄ပါးကိုမိနေကြတာဖြစ်တယ်မဟာဘုတ်၄ပါးလုံးမှာမိပြီးမှကျန်တဲ့ဥပါဒယုတ်တရားဖြစ်တယ်မိတယ်ဆိုတာသူနဲ့ပတ်သက်ပြီးမှဖြစ်လို့ရတယ်သူတို့ကြည့်မယက်တည်နိုင်ဘူးပေါ့နော်အဲ့တော့မဟာဘုတ်၄ပါးဆိုတာကအထီးကိုသဘောမျိုးပေါ့စဉ်းစားကြည့်လိုက်ပဲဆိုလို့ရှိရင်ဥပမာအထီးကိုဝတ္ထုတစ်ခုကြည့်လိုက်ပေါင်မုံတုံးဆိုပါစို့ထင်ရှားတဲ့ဥပမာပြောမယ်ဆိုရင်ပေါင်မုံတုံးကြီးတစ်ခုအဲ့ဒီပေါင်မုံတုံးကြီးဟာအခုလို့အတုံးခဲဖြစ်ပြီးတော့နေတာကပထဝီအဲ့ဒီလိုပထဝီအခုလို့အတုံးခဲဖြစ်အောင်အာဘောကစုစည်းပေးတာတေဇောကရစ်မာစေတယ်ဝါယောဓာတ်ကစုစည်းပေးထားတယ်တွန်းကပ်ပေးထားတယ်ဒါကြောင့်မို့ဒီပုံသဏ္ဍာန်ပေါ်နေတာအဲ့တော့ဓာတ်ကြီး၄ပါးကစုထားတဲ့ပုံသဏ္ဍာန်ပဲပေါမုံတုံကိုသဘောကျလို့ရှိရင်တခြားတွေတူတူပဲကိုယ်ခန္ဓာကိုယ်လည်းပဲနှာခေါင်းပုံစံပဲဖြစ်စေခေါင်းပုံစံပဲဖြစ်စေလက်ပုံစံပဲဖြစ်စေအတုံးခဲအပထဝီအဲ့ဒီအတုံးခဲဖြစ်အောင်ဖော်ဆောင်စုစည်းပေးတဲ့အာဘောစုစည်းပေးတာကအာဘောရစ်မာလာစေတာကတေဇောတွန်းကန်ပေးထားတာကဝါယောဓာတ်ကြီးလေးပါပဲအလုံးဟာဘယ်နေရာပဲဖြစ်ဖြစ်ဓာတ်ကြီးလေးပါအဲ့ဒီဓာတ်ကြီးလေးပါပေါ်မှာမျက်စိနဲ့မြင်ရတဲ့အဆင်းနှာခေါင်းနဲ့နမ်းရှုလို့ရတဲ့အနံ့နော်လျှာနဲ့လျက်လို့ရတဲ့အရသာဆိုတာဒါတွေကအဲ့ဓာတ်ကြီးလေးပါကိုမီးနေတာအဲ့တော့ဆိုလိုတာကပထဝီယဝတ္တိသောဝါယောဆိုတဲ့ဒီပင်မအတုံးခဲကြီးဓာတ်ကြီးလေးပါအဲ့ဓာတ်ကြီးလေးပါပေါ်မှာမိပြီးတော့နေတာပါတော့မျက်စိနဲ့မြင်ရတဲ့အဆင်းနော်ဖြူရင်ဖြူတယ်ဝါရင်ဝါတယ်ညိုရင်ညိုတယ်ဆိုတဲ့အဆင်းတရံနော်အဲ့ဒါမျက်စိနဲ့မြင်ရတဲ့အဆင်းတရံကိုလည်းပဲဒီမျက်စိနဲ့မြင်ရတာပဲတော့မျက်စိနဲ့မြင်ရတဲ့ဟာကတချို့ကမေးကြတယ်ကာလာလားဖွန်လားမျက်စိနဲ့မြင်ရတာကနော်အယောင်လားသို့မဟုတ်တရံလားဆိုနှစ်ခုလုံးမဲ့ဖြေရမှာပဲဘာကြောင့်နှစ်ခုလုံးဖြေရမှာတော့ဆိုရင်ရူပယေတနာဆိုတဲ့မျက်စိနဲ့မြင်ရတဲ့ရုပ်အကြောင်းကိုမြတ်စွာဘုရားကတပည့်သင်္ကနီပါဠိတော်မှာဟောတဲ့အခါမှာအတူအရှိအလုံးအပြားဆိုတဲ့တရဏိပါပါတယ်နော်အလင်းအမောင်ဆိုတာလည်းပါတယ်လူတွေထင်တယ်အမောင်ကိုမမြင်ရဘူးလို့ထင်တယ်အမောင်လည်းမြင်ရတာပဲမြင်ရလို့ဟာမောင်းနေတာပြီးမရှိဘူးမောင်းနေတယ်ဆိုအဲ့ဒါမြင်တာပဲလေနော်အလင်းကိုလည်းမြင်ရတယ်အမောင်ကိုလည်းမြင်ရတယ်အယောင်ကိုလည်းမြင်ရတယ်ပုဒ္ဒရံကိုလည်းမြင်ရတယ်အလုံးကိုဆိုတာဒါကြောင့်မို့အစင်းဆိုတဲ့ရူပဆင်းဆိုတဲ့ရုပ်ကိုအင်္ဂလိပ်လိုပြန်တဲ့အခါမှာတချို့ကကာလာလို့ပြန်တာရှိတယ်တချို့ကတော့ဖုံးလို့ပြန်တာရှိတယ်မထိစသည့်အတွက်ကြောင့်အလုံးပေါ်မှာခြုံပြီးခြင်းမရှိသည့်အတွက်ကြောင့်နောက်ပိုင်းကျတော့ဘယ်လိုပြန်လဲ physical object
မြင်လို့ရတဲ့အရာလို့ပဲပြန်လိုက်တော့မြင်လို့ရတဲ့အရာတချို့လဲတန်တန်ကမြင်ရတာမဟုတ်ဘူးစိတ်ကပဲပြောတာလို့ဆိုပြောမယ်ဆိုရင်တော့ပြောလို့ရတယ်ဒါပေမဲ့မြတ်စွာဘုရားဖွင့်ဆိုထားတဲ့ရူပယတနာကိုကြည့်မယ်ဆိုလို့ရှိရင်နော်အလုံးအဝိုင်းတောက်ပြဆိုတာပါတယ်နောက်အစင်းရောင်နေပါတယ်နောက်ပြီးတော့အလင်းအမှောင်နေပါတယ်မြတ်စွာဘုရားသူရှင်းပြထားပြီးသားတပည့်သိနေပါလေတော့မှာရူပယတနာဆိုတာသူရှင်းပြထားပြီးသားအဲ့တိုင်းပဲဆိုလို့ရှိရင်ကာလာလည်းဟုတ်တယ်ဖွန်လည်းဟုတ်တယ်ဒါမှမဟုတ်မျက်စိနဲ့မြင်ရတဲ့အရာလို့ပြောရမှာအဲ့ဒါကဘယ်မှာရှိနေတာလဲဆိုခုနဘောင်မုံတို့ကြီးကိုမြင်ရင်ဘောင်မုံတို့ကြီးကအညိုရောင်ဆိုရင်ညိုတဲ့အဆင်ရောင်ကအဲ့ဒီပေါ်မှာပဲရှိတာလေဘောင်မုံတို့ကြီးဖယ်လိုက်လို့ရှိမှမရှိတာအဲ့ဒါကိုပြောတာဥပါဒယုတ်ဆိုတာအလုံးအဒီပေါ်မှာပဲမိတည်နေရတယ်ဓာတ်ကြီးလေးပါပေါ်မှာမိတည်နေတယ်ဓာတ်ကြီးလေးပါပေါင်းစပ်ထားတဲ့ပေါ်မှာဥပါဒယုတ်24မျိုးကတည်နေတာအဲ့လိုအဲ့ဒါကရုပ်တရားအဲ့တော့လူတွေရဲ့တဏ္ဍမှာတွေးရှိနိုင်တဲ့အရာဝတ္ထုကနှစ်ခုကဘာတော့ဆိုရင်နာနဲ့ရုပ်ပဲအဲ့ဒီနာနဲ့ရုပ်ကိုတာမန်ပုဂ္ဂိုလ်တွေမတွေးရှိရပေမဲ့လို့တကယ်သူတော်စင်ပုဂ္ဂိုလ်တွေတွေးရှိနိုင်တဲ့နိဗ္ဗာန်ဆိုတာဘာထည့်ပေါင်းထားတယ်ပေါ့အပြာသိတာကတော့တာမန်နန္တရားနဲ့စိတ်စေတသိက်လောက်ပဲသိမယ်စိတ်စေတသိက်တောင်အကုန်သိနိုင်တာမဟုတ်ဘူးလေစိတ်စေတသိက်ကိုနန္တရားနိဗ္ဗာန်မှာထည့်ပြီးတော့နန္တရားရုပ်မဟာဘုတ်နဲ့ဥပါဒယုတ်ကိုယုတ်တရားလို့အဲ့ဒါနဲ့ပတ်သက်ပြီးတော့အငြင်းမပွားရဘူးလို့ဆိုလို့တယ်ဒါဟာဘုရားတရားတော်အတွက်မှာအမှန်မှအရေးကြီးတဲ့စကားလုံးနှလုံးပဲနန္တရားနဲ့ယုတ်တရားထိတဲ့အပြစ်မှမရှိတော့လောကကြီးမှာနော်ထိတဲ့အပြစ်မှမရှိတော့ဒါအကုန်ပဲအလုံးခြုံပြီးတော့ပြောလိုက်တယ်အဲ့ဒါကိုရှင်သာရိပုတ္တရာကသင်္ကိတိဓမ္မနှစ်ချက်စုအနေနဲ့ဟောထားတာဒါနဲ့ပတ်သက်ပြီးအငြင်းမပွားနဲ့တဲ့နောက်တစ်ခုအရေးကြီးတဲ့ဒုတိယနှစ်ခုပြောအောင်ဒုတိယနှစ်ခုကဘာလို့ဆိုရင်အဝိဇ္ဇာနဲ့ဘဝတဏ္ဍာအဝိဇ္ဇာနဲ့ဘဝတဏ္ဍာလူတွေဟာယုတ်တိနံနေပေါ်လာပြီးတဲ့နောက်မှာအဲ့ဒီယုံနံနေရဲ့ဖြစ်ရာဘဝကိုတွေ့တာမှုဘဝဆိုတာရလာတယ်ဘဝရလာတဲ့အခါမှာယုံနဲ့ရတာဘဝရတာပဲလေနော်ခန္ဓာ၅ပါးရလာတာဘဝရတာပဲဘဝဆိုတာတခြားမဟုတ်ဘူးကိုယ်တဏ္ဍမှာရှိတဲ့ယုံနဲ့နံဒီနှစ်ခုဖြစ်လာတာကိုပြောတာဒါကိုဥပပတ္တိဘဝလို့ခေါ်တယ်အကြောင်းတွေကကမ္မဘဝအဲ့တော့ဘဝတစ်ခုရလာတဲ့ဆိုတာတခါတခါကံကိုအဓိကထားပြောပေမဲ့လို့ကံကိုထိမ့်ချုပ်နေတဲ့အရာကိလေသာပဲဖြစ်တယ်ကိလေသာရဲ့ကံရဲ့ဒီနှစ်ခုသည်အကြောင်းတရားတခါတည်းကံကိုပဲပြောလိုက်တယ်ကံသည်ကမ္မဘဝသည်အကြောင်းတရားဥပပတ္တိဘဝဆိုတဲ့ရုပ်နဲ့နာမ်နှစ်ခုသည်အကျိုးတရားအဲ့ဒီခန္ဓာ၅ပါးယုံနံတရားဟာဘာကြောင့်ဖြစ်တာလဲလို့ဆိုလို့ရှိရင်မြတ်စွာဘုရားဒီဒုတိယအုပ်စုမှာအဝိဇ္ဇာဝတ္တနာဒါပရိစ္ဆေသမုပ္ပါကြည့်လိုက်လို့ရှိရင်ထင်ရှားတယ်လေအဝိဇ္ဇာပစ္စယသင်္ခါရကံတရားတွေဟာအဝိဇ္ဇာရှိနေလို့ဖြစ်တာနော်အဝိဇ္ဇာရှိနေလို့ဖြစ်တယ်အဲ့တော့အဓိပ္ပာယ်ကြတော့ဒီလိုယူရမှာတော့မဟုတ်ဘူးနော်အမှန်မသိလို့ကုသိုလ်လုပ်တယ်လို့ပြောမယ်ဆိုရင်အဓိပ္ပာယ်ကမလှတော့ဘူးဖြစ်တယ်ပေါ့နော်အမှန်မသိလို့ကုသိုလ်လုပ်တယ်ဘာလို့လဲဆိုသင်္ခါရဆိုတာကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်အမှန်မသိလို့သင်္ခါရကုသိုလ်လုပ်တယ်လို့ဒီလိုဆိုလို့တာမဟုတ်ဘူးအဝိဇ္ဇာရှိနေသေးလို့ရှိရင်ကံတွေဟာရှိနေမှာဖြစ်တယ်နော်အကြောင်းဆိုတာဟာထုတ်လုပ်တဲ့အကြောင်းရှိတယ်ဖြစ်စေတဲ့ထုတ်လုပ်တဲ့အကြောင်းစနက producing cause ကတစ်ခု supporting cause အထောက်အကူပြုတဲ့အကြောင်းကတစ်ခုရှိတယ်အဲ့တော့တချို့ဟာအထောက်အကူပြုတာတော့အဝိဇ္ဇာကအကုသိုလ်ကြတော့
သူနဲ့ပတ်သက်ပြီးတခါတည်းပူးတွဲပြီးတော့ဖြစ်လာတာအဝိဇ္ဇာကြောင့်ကုသိုလ်ဖြစ်တယ်ဆိုတဲ့အခါကျတော့ထောက်ကူပဲသူကထောက်ကူကြောင့်သာဖြစ်တယ်သူကတိုက်ရိုက်မဟုတ်တော့ဘူးအဲ့ကြတော့အဲ့လိုပဋ္ဌာန်းပစ္စည်းနဲ့ကြည့်လိုက်မယ်ဆိုရင်ဥပနိဒေယတတ္တိအဝိဇ္ဇာကအကုသိုလ်ကြတော့သဟဇာတတတ္တိအတူတူကဖြစ်ကြတယ်အကုသိုလ်စိတ်နဲ့အဝိဇ္ဇာကအတူတူကဖြစ်တာလေဒါကြောင့်သဟဇာတတတ္တိသံပိယုတ္တတတ္တိအညမညတတ္တိဟောအဲ့ဒီတတ္တိတွေနဲ့လာတာအဝိဇ္ဇာကကုသိုလ်ဖြစ်စေတာကြတော့အဝိဇ္ဇာနဲ့ကုသိုလ်ဒီအဝိဇ္ဇာကအကုသိုလ်ဟိုကကုသိုလ်ဆိုတော့ရှင်တွဲမှုတော့မရှိဘူးမရှိပေမဲ့လို့အထောက်ကူဖြစ်တယ်အဝိဇ္ဇာကိုအကြောင်းပြုပြီးတော့ကုသိုလ်လည်းဖြစ်တယ်အဲ့ဒီလိုဖြစ်တဲ့အခါမျိုးကျတော့ဥပနိဒေယတတ္တိလို့ခေါ်တယ်အထောက်ကူပေးတဲ့တတ္တိအနေနဲ့ယူတာအဲ့ဒါကြောင့်အကြောင်းတွေကရှုပ်ရှက်ခတ်နေတာနော်နောက်တနည်းကစဉ်းစားမယ်ဆိုလို့ရှိရင်အဝိဇ္ဇာဆိုတာအမှန်မသိလို့မှားရွံ့တဲ့အတိကိုဆိုလိုတယ်ပေါ့အလွဲအမှားအတိကိုဆိုလိုတယ်အဝိဇ္ဇာရဲ့အလုပ်ကစာပေကျမ်းကနေမှာတော့ဘာလို့အမှန်တရားကိုဖုံးကွယ်ခြင်းဟာသူ့အလုပ်ပဲအမှန်တရားကိုမမြင်ရအောင်သူဖုံးကွယ်ပေးထားတာဖုံးကွယ်ပေးထားတဲ့ခါကျတော့ကျန်တဲ့အကုသိုလ်တွေဖြစ်ခွင့်ရလာနော်ဖြစ်ခွင့်ရလာအဲ့ဖြစ်ခွင့်ရလာတဲ့အခါမှာသူကကုသိုလ်အကုသိုလ်တွေလုပ်လာတယ်ပေါ့နော်ဒါကြောင့်မို့ဟိုအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတဲ့နေရာမှာဒီမျက်မမြင်သူကံစမ်းပြီးတော့လမ်းလျှောက်တယ်လို့ဆိုတာနဲ့ဥပမာပေးထားတာရှိတယ်နော်မျက်မမြင်တဲ့ပုဂ္ဂိုလ်တယောက်ဟာလမ်းပြမဲ့ပုဂ္ဂိုလ်လည်းမပါဘူးရှေ့ကထုဆွဲတဲ့ပုဂ္ဂိုလ်လည်းမပါဘူးသူကသူစမ်းပြီးသွားတဲ့အခါမှာတခါတည်းလမ်းမှန်တယ်တခါတည်းမှားသွားတယ်အဲ့ဒါလိုပဲတန်တရားခီးသွားနေတဲ့ပုဂ္ဂိုလ်ဒီအဝိဇ္ဇာရှိနေသည့်အတွက်ကြောင့်အမှန်ကိုမမြင်ဘူးမျက်မမြင်တယ်လို့ပဲအမှန်ကိုမမြင်ဘူးမမြင်သည့်အတွက်ကြောင့်လုံးပြီးလုံးရလုံးတယ်တခါတလေကောင်းတာလုံးတယ်တခါတလေမကောင်းတာလုံးတယ်အဲ့လိုဆိုလို့ရတယ်ပေါ့နော်အဝိဇ္ဇာရှိနေလို့ကုသိုလ်လည်းလုံးဖြစ်တယ်အကုသိုလ်လည်းလုံးဖြစ်တယ်ဒီလိုလည်းအတိပဲယူလို့ရတယ်ပေါ့ဒုက္ခကိုဒုက္ခထင်ပြီးတော့လုံးတယ်ဆိုတော့ဗမာပြည်မှာပြောလိုက်ပြောထားရှိကြတာတခုပြောပြအောင်လူငယ်လူရွယ်တွေဟာအိမ်အောင်ပြုကြတယ်အိမ်အောင်ပြုတဲ့အခါမှာပြဿနာတွေဖြစ်လာတယ်မပြုခင်ကအဲ့ဒါတွေကိုကြိုတင်သိလာတော့မသိဘူးပြဿနာဖြစ်လာပြီဆိုတော့မှနောက်တာရကြတာမျိုးတွေရှိကြတယ်ပေါ့နော်နောက်တာရတာမျိုးတွေရှိတယ်အဲ့ဒါလိုပဲကောင်းမဲ့ထင်လို့လှုပ်တာမကောင်းတာတွေဖြစ်လာတယ်လူဘဝကိုကောင်းမဲ့ထင်လို့ကုသိုလ်ပြုပြီးတော့ဆုတောင်းလိုက်တယ်လူဘဝတော့ရလာပါရဲ့ဒါပေမဲ့အိုခြင်းနာခြင်းသေခြင်းပြဿနာပြိုးစုံကြုံရခြင်းဆိုတာကိုတွေးတဲ့ထင်မပါဘူးလေအဲ့ဒါတွေအမျိုးစုံဖြစ်တာအဲ့လေယောဂဝေဒနာဖြစ်မဲ့ဆိုတာလည်းမပါဘူးဒီထဲမှာနော်ဒုက္ခရောက်မဲ့ဆိုတာလည်းဒီထဲမှာမပါဘူးဒါလူဘဝလူချမ်းသာပဲညှော်နေပြီးတော့ဆိုလိုက်တာအဲ့တော့ तू ကအကောင်းထင်နေဆိုပေမဲ့အကောင်းကြီးမရနိုင်ဘူးအဆိုးတွေကပါနေတယ်လို့သူဆိုလိုတာနော်အဝိဇ္ဇာကြောင့်ဒီသင်္ခါရဖြစ်တဲ့စာအကောင်းထင်ပြီးတော့လှုပ်လိုက်တာလှုပ်ရင်ကတော့အကုသိုလ်လှုပ်တဲ့လူကလည်းပဲ तू ချမ်းသာမဲ့ထင်လို့လှုပ်တာပဲကုသိုလ်လှုပ်တဲ့လူကလည်းချမ်းသာမဲ့ထင်လို့လှုပ်တာပဲအကောင်းထင်ပြီးတော့လှုပ်တာဒါပေမဲ့မကောင်းတော့မှဒီလိုဖြစ်တာဥပမာမယ်မိတ္တဝိနကရဲ့ဇတ်လမ်းမှာကြည့်လိုက်မယ်ဆိုလို့ရှိရင်မိတ္တဝိနကဆိုတဲ့ကတ္တဗဖရာလက်ထက်ကလူငယ်တယောက်ဟာမိဘကကတ္တဗဖရာရဲ့ဥပတိကသူ့အမေကမြတ်စွာဘုရားကိုကိုးကွယ်တဲ့တကယ်ဥပတိကမှာသောတာပန်သူတို့အိမ်ကလည်းချမ်းသာတယ်သို့တော့မိတ္တဝိနကစွန့်စားခြင်းတယ်မိဘတွေကတော့အေးစစ်စစ်နေစေခြင်းနဲ့သူတို့ရှာထားတဲ့ငွေကြေးတနာတွေများစွာရှိတယ်ပေါ့ဒါပေမဲ့မိတ္တဝိနကစွန့်စားခြင်းတော့ဘာလို့တော့ပင်လယ်ခရီးကိုသွားခြင်းသူရတဲ့ဗတ်ဆန်နဲ့ပင်လယ်ခရီးကိုဖြတ်ခြင်း
အဲ့တော့သူ့မိကဖြောင်းပြတယ်မင်းတယောက်တည်းစားလို့မကုန်ဘူးဒီသားလေးတယောက်ပဲရှိတာအိမ်ရှာထားတဲ့ငွေတွေအများကြီးမသွားစေချင်ဘူးဆိုတဲ့မိဘရဲ့ဆန္ဒကိုလုံးဝလက်မခံမိဘကရှေ့ကနေကာစီးပြီးတော့တောင်းတဲ့တားတဲ့အခါမှာမိဘကိုတွန်းလှဲပြီးတော့မိဘဘောအကြောခွာပြီးတော့သူခရီးထွက်သွားတယ်ဒါမိဘစကားကိုနားမထောင်ရင်နေမကဘူးတွန်းလှဲပစ်ခဲ့သေးတယ်နော်အဲ့ဒါလို့နဲ့သူပင်လိုက်ခရီးသွားတဲ့အခါကျတော့ပင်လေခရီးမှာတင်မော်ကြီးကရှေ့မတိုးလို့ရက်တက်တဲ့အခါမှာမဲချတယ်အဲ့ဒီခေတ်ကထုံးစံတယ်ပေါ့မဲချတော့သူ့ပဲကြားတယ်သုံးကပြန်ချသူ့ပဲမဲကြတယ်အဲ့ဒါနဲ့သူ့ကိုအသက်ကဖောင်လေးတစ်ခုကိုတင်ပြီးတော့သူ့ကိုဖောင်နဲ့မျောလိုက်ပြီးတော့သူတို့ခီးဆက်ကြတယ်သူလည်းဖောင်လေးပေါ်တင်လိုက်ရောတင်မော်ကြီးကသူခုခေတ်လို့ဆိုရင်ဆက်ပြက်နေပေါ့လေဆက်နိုးသွားတယ်ပေါ့သူလည်းဆင်းသွားရောတင်မော်အကောင်းသွားရောအခုသူချုပ်ပေးတော့အဲ့ဒါနဲ့သူကဖောင်လေးနဲ့စီပြီးတော့မျောသွားတယ်မျောသွားတဲ့ကမှာအင်လေထဲမှာဆိုကျွန်းလေးတွေရှိတယ်အဲ့ဒီကျွန်းတဲ့ကျွန်းကိုသွားတင်တော့ဝေမတိကပြိတ္တာမနဲ့သွားတွေ့တယ်၄ယောက်နဲ့သွားတွေ့တယ်သူတို့ကနေခံညဆံနော်နေခံညဆံအဲ့ဒီမှာသူကချမ်းချမ်းသာသာနေရပြီးတော့ထိတဲ့ကောင်းတာတွေးလေအောင်မယ်ဆိုပြီးတော့ထင်တယ်80မျောတာနော်တဖြည်းဖြည်းသူထင်တဲ့အတိုင်းပဲဝေမတိကပြိတ္တာတွေကျွန်းနေပါပထမ4ယောက်တွေ့တယ်နောက်ထပ်8ယောက်တွေ့တယ်နောက်16ယောက်တွေ့တယ်ဆိုတဖြည်းဖြည်းတိုးအဲ့ဒီကနေပြီးတော့သူကလောဘကတက်လာပြီးတော့နောက်ဆုံးဆက်မျောသွားတဲ့အခါကျတော့ငရဲဘုံဆိုတဲ့ဒေသကျွန်းမော်ရောက်သွားတယ်ငရဲသားတွေခံတဲ့ကျွန်းမော်ရောက်သွားအဲ့ဒီကျွန်းမော်ကိုသူတက်လိုက်တဲ့အခါကျတော့လူတယောက်ကငရဲခံနေရတယ်ငရဲခံနေရတဲ့လူအဲ့ဒီငရဲခံနေရတဲ့လူကခေါင်းမှာသင်္နှုံးဆက်ကြီးကခေါင်းပေါ်မှာဆွတ်ထားပြီးတော့အဲ့ဒီသင်္နှုံးဆက်ကြီးကခေါင်းကိုဆမင်းရိတ်တယ်လို့ပေါ့နော်ဆမင်းရိတ်ဆက်လို့ခေါင်းကိုဖြတ်နေဆက်ကဖြတ်တာမဟုတ်ခေါင်းကိုလှီးနေတော့သွေးရဲတန်ရဲတွေကုန်ကြနေသူကအော်ဟစ်ညည်းညူပြီးတော့နေတာသူရောက်သွားတဲ့အခါကျတော့သူစိတ်ထဲမှာဘလို့ထင်တော့ဆိုအဲ့ဒီတင်နှုံးဆက်ကြီးကိုဂျာပန်ကြီးပန်ထားတယ်လို့ထင်တယ်ပန်ထားတယ်လို့ထင်တာသူကသွေးရဲတန်ရဲထွက်နေတာကိုစန္ဒကုနန္ဒအနီတွေမိတ်ကအနီတွေပေါ့လေခုခေတ်လို့ဆိုရင်တော့ဒီလိုကမိတ်ကအနီတွေချဲထားတယ်လို့စိတ်ထဲမှာထင်အော်ဟစ်ညည်းညူနေတာကြတော့သူကသချင်းဆိုနေတယ်လို့ထင်ခုံပေါင်းနေတာကြတော့ dance လုပ်နေတယ်လို့ထင်ကြည့်တကယ်ကတော့ဟိုလူကငရဲခံနေတယ်သူမျက်စိထဲမှာလွယ်မှားတွေဖြစ်ကုန်တာအဲ့မှာအဲ့ကြတော့သူကပါသွားလို့တုံးဆိုအဲ့ငရဲသားနာသွားပြီးတော့လောကမှာမင်းအပျော်ဆုံးနဲ့တူတယ်မင်းကပြီးသချင်းနေဆိုမျက်နှာမှာလည်းပဲဟုတ်လားမိတ်ကတိအနီတွေလိမ့်ထားတယ်ခေါင်းမော့လည်းဂျာပန်ကြီးကလှမလှသူအဲ့ဒါတွေသွားပြောသူ့ကိုပေးပါလားသွားတောင်းဟိုလူကတော့ပထမတော့ပြောတယ်ဒါဂျာပန်မဟုတ်ဘူးသင်နှုံးဆက်ငါမျက်နှာမှာနီးနေတာတွေကအဲ့ဒါတွေကသွေးတွေငါအော်ဟစ်နေတာသချင်းဆိုနေတာမဟုတ်ဘူးငါခုံပေါက်နေတာမခံတာလို့ခုံပေါက်နေတာကနေတာမဟုတ်ဘူးလို့ဟိုလူကရှင်းပြတယ်မရဘူးသူကမင်းမပေးခြင်းလို့ရှောက်ကြငါမျက်စိထဲမှာအလို့မမြင်ဘူးတဲ့မင်းဟာအပျော်ဆုံးပုဂ္ဂိုလ်ပေါ့လောကကြီးမှာအပျော်ဆုံးပုဂ္ဂိုလ်ပဲဆိုတော့အဲ့ဒီငရဲသားကစဉ်းစားတယ်ထိကောင်းလဲငါလို့မိဘကိုပြစ်မှားလာတဲ့သူဖြစ်တော့တယ်အဲ့တော့ငါကတော့ဝှချဖို့အချိန်ကြာလာလို့ဖြစ်မှာပဲဆိုပြီးတော့သူကောင်းမောကသင်္နှုံးဆက်ကြီးကိုချွတ်လိုက်တာခါတိုင်းဆိုရင်ချွတ်လို့မရဘူးအဲ့ချိန်မှာလက်နဲ့ဆန်ပြီးတော့ချွတ်လိုက်တော့ကျွတ်သွားတာကျွတ်တာနဲ့ကဲမင်းလို့ချင်းယူတော့ဆိုပြီးတော့ကောင်းမောတင်ပေးလိုက်တယ်သူကောင်းမောလဲရောက်ရောသင်္နှုံးဆက်အဲ့ကြမှာသင်္နှုံးဆက်မှန်သေးတယ်သူလည်းအဲ့ဒီမှာခုံပေါက်ပြီးတော့ခဏလိုသွေးရဲတန်ရဲနဲ့ခန်းလေးရရှာအဲ့တိုင်းဆိုရင်တော့အရှင်လက်ငရဲကြတဲ့ပုံစံမျိုးဖြစ်နေတယ်အဲ့ဇလန်ကမိတ္တဝိနကဆတ်ဆိုတာရှိတယ်နော်တကယ်တော့အရှင်လက်တော့မဟုတ်တော့ဘူးပေါ့ကြားထဲမှာသိတာတော့ဖြစ်တော့တယ်
အစာပထမတော့ဟောကောင်းဟုတ်မယ်နောက်ပိုင်းကျတော့သိတာပဲဖြစ်အဲ့တော့အဝိဇ္ဇာဆိုတာအဲ့ဒါမျိုးမကောင်းတာကိုကောင်းတယ်လို့ထင်ဆင်းရဲတာကိုချမ်းသာတယ်လို့ထင်အဲ့ဒါလို့အထင်အမြင်တွေလွဲမှားသွားတာအဝိဇ္ဇာလောကကြီးမှာလွဲမှားမှုကြောင့်ဘာတွေဖြစ်တော့ပထမအဝိဇ္ဇာဒုတိယဆက်ပြီးတော့ဟောတာဘဝတဏှာအဲ့တော့အဝိဇ္ဇာဖြစ်ပြီဆိုရင်နောက်ကတဏှာလိုက်လာတယ်ဆိုတာကိုပြောတာပဲနော်အမှန်မသိလို့ရှိရင်တွေ့တာမှုကဝင်လာတယ်လို့ပြောတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းအငြင်းခုန်မရှိဘူးအဝိဇ္ဇာနဲ့ဘဝတဏှာအဲ့ဒါတွဲဘဝတဏှာဆိုတာဘဝပေါ်မှာတွေ့တာတတ်မဲ့တဲ့ဘဝကိုလိုချင်တဲ့တဏှာကိုဘဝတဏှာလို့ဒီနေရာမှာလို့ဆိုတယ်ဘဝဆန္ဒဘဝကိုလိုချင်တာဘဝလိုချင်တယ်ဆိုတာခုနလိုကြာပန်ကြီးလိုချင်တယ်လို့ဒုက္ခကိုမမြင်ဘူးဒုက္ခပဲမြင်ပြီးတော့အဲ့လိုလိုချင်တာဘာကြောင့်ဘဝရဲ့အပြစ်ကိုမမြင်တယ်လဲဆိုရင်အဝိဇ္ဇာဖုံးပေးထားတယ်နော်အကောင်းမဲ့ထင်တယ်အဆိုးမမြင်ဘူးတော့အဲ့ဒါမျိုးကတွဲရဖြစ်လာတာဘဝမှာရလာတာကနာနဲ့ရုပ်နော်ရှားလာတာကိုအကောင်းထင်မှုကြတော့အဝိဇ္ဇာကကွယ်ပေးထားပြီးတော့ဘဝကိုတွေ့တာကြတော့တဏှာခုနယုတ်တရားနတ်တရားတွေလူတွေရထားတဲ့သဘာဝတရားကိုခေါ်တယ်အခုကျတော့အဲ့ဒီဘဝပေါ်မှာဘာကြောင့်ဒီလိုဖြစ်နေရတယ်လဲဆိုပြီးတော့အဝိဇ္ဇာနဲ့ဘဝတဏှာဆိုပြီးဆက်ရှင်ပြတယ်ဆိုဒါတစ်ခုနဲ့တစ်ခုတူတူပဲသူကနော်ဆက်ဆက်ပြီးတော့ကြည့်လို့ရတယ်ပေါ့နောက်တစ်ခါကျတော့တဏှာဖြစ်လာတဲ့အခါမှာနောက်ထပ်ပါဝင်လာတော့ဆိုနောက်တတိယအုပ်စုကဘဝဒိဋ္ဌိနဲ့ဝိဘဝဒိဋ္ဌိဘဝဒိဋ္ဌိဆိုတာနော်ဘယ်လိုဟာဘဝဒိဋ္ဌိတုံးဆိုတာသာဝရတည်မြဲတယ်လို့ဘဝကိုသာဝရတည်မြဲတယ်လို့ယူဆတဲ့အမြင်ကိုဘဝဒိဋ္ဌိလို့ခေါ်တယ်ဝိဘဝဒိဋ္ဌိဆိုတာသာဝရတည်မြဲမှုမရှိဘူးနော်ဘဝဆိုတာဖြစ်လာပြီးပြတ်ဆဲတယ်ဆိုတဲ့အမြင်ရှိတဲ့ကျတော့ဝိဘဝဒိဋ္ဌိဘဝဒိဋ္ဌိနဲ့ဝိဘဝဒိဋ္ဌိလွဲမှားမှုပေါ့နော်ဘဝကိုသာဝရလို့ထင်တယ်သာဝရလို့မြင်တယ်သာဝရလို့မြင်နေတဲ့ကိုကတတ္တဒဒိဋ္ဌိခေါ်တာပေါ့ဘဝဒိဋ္ဌိဝိဘဝဒိဋ္ဌိဆိုဝိဘဝဆိုတာဒီနေရာမှာဝိဘဝကစီစဉ်ဥစ္စာကိုပြောတာမဟုတ်ဘူးတချို့နေရာကျတော့ဝိဘဝစီစဉ်ဥစ္စာဒီနေရာမှာဝိကတဘဝဘဝကင်းပြတ်သွားတာကိုပြောတာနော်ဝိကင်းကွာသွားတယ်ဘဝဘဝဆိုတာဆက်လက်ဖြစ်နေတာကိုကြိုက်တယ်ဝိဘဝဆိုတာဆက်လက်ဖြစ်နေတာမဟုတ်ဘူးပြတ်သွားတာကြိုက်တယ်နောက်ဘဝကိုမရှိကျင်တဲ့လူတွေလည်းရှိတယ်လေကြိုက်တဲ့လူတွေရှိတာအဲ့တော့ဘဝဒိဋ္ဌိဝိဘဝဒိဋ္ဌိဒီတစ်ခုကတိုးတက်ဖြစ်ပေါ်လာတဲ့အကုသိုလ်တရားတွေပဲဒါတစ်ခုနဲ့တစ်ခုဆက်ဆက်လို့ရတယ်ဟုတ်ပြီလူတွေဟာပထမဆုံးရတာနာနဲ့ရုပ်ပဲအဲ့ဒီမှာရှေ့တိုးတက်လာဖို့ကြတော့အဝိဇ္ဇာနဲ့ဘဝတဏှာလွှမ်းမိုးထားတယ်အဲ့ဒီနောက်မှာအမြင်တွေကဘဝဒိဋ္ဌိဝိဘဝဒိဋ္ဌိဆိုထပ်ပိုးပြီးတော့မာရွက်နဲ့အမြင်တွေကလွှမ်းမိုးထားတယ်အဲ့ဒီလွှမ်းမိုးထားတော့ဘာဖြစ်လဲဆိုအဟိရိကအနုတ္တပနောက်တစ်စုံကအဟိရိကနဲ့အနုတ္တပအဟိရိကဆိုတာမယုံမုံခြင်းမရှက်ခြင်းမကြောက်ခြင်းသူစရိုက်အကုသိုလ်တွေကိုမယုံမှုမကြောက်ဘူးသူစရိုက်အကုသိုလ်တွေကိုမယုံမှုသူစရိုက်အကုသိုလ်လောကမရှက်ဘူးအဲ့ဒါကတခုအနုတ္တပဆိုတာနာဩတ္တပသူစရိုက်အကုသိုလ်ကြောင့်ဒီသူစရိုက်တရားတွေအကုသိုလ်တရားတွေကြောင့်ဖြစ်ပေါ်လာမဲ့အကျိုးသို့မဟုတ်ဒီဒုစရိုက်အကုသိုလ်တွေပေါ်မှာလန့်နာကြောက်တာမရှိဘူးမလန့်ဘူးဆိုတာအမှန်မသိလို့မလန့်တာဘာနဲ့ဥပမာသူတို့ဆိုတော့ရှေးကဆရာတော်ကြီးတွေရေးထားတဲ့အတိုင်းပိုးဖလံမျိုးမိကိုတို့ကိုကျိုးနဲ့လာသည်စာအမကြောက်တာမိကလေးကိုမြင်တဲ့အခါမှာဒီပိုးဖလံဆိုတဲ့ကောင်ကသူပူမယ်လို့မသိဘူးသူက
လှတယ်လို့ထင်တာဒါလေးကလှုပ်နေဆိုပြီးတော့ဝင်ကြည့်တာသူကစူဇန်နာဒီမိတော့ကလေးကိုသဘောကျပြီးအဲ့ထက်ဝင်လိုက်တာဝင်လိုက်ရောရှာရနေမိလောင်သွားရောအဲ့ဒါကိုပြောတာပုဖလန်မျိုးမိကိုတူအဲ့ဒါဘာလို့ဆိုအဟိရိကပဲအနုတ္တပပဲလေအနုတ္တပမကြောက်လန့်တာအဲ့တော့မယွံမုံမှုမကြောက်လန့်ဘူးဆိုတာဟာလူတွေရဲ့တဏ္ဍာမှာအကုသိုလ်တရားတွေဖြစ်ပွားဖို့အတွက်ဖြစ်လာတယ်အကုသိုလ်တွေကိုလက်ခံကျင့်သုံးလာတော့တန်တရားထဲမှာပိုးရှည်လာတယ်နောက်အဲ့ဒါရဲ့ဆန့်ကျင်မဲ့ကြတော့ဟိရိနဲ့ဥဒ္ဒပဟိရိကမကောင်းမှုဒုစရိုက်တွေကိုယုံမုန်းတယ်ရှက်တယ်ဥဒ္ဒပဆိုတာမကောင်းမှုဒုစရိုက်တွေအတွက်ဒုစရိုက်တွေကြောက်လန့်မှုရှိတယ်နော်ရှက်တယ်ကြောက်တယ်အရှက်အကြောက်ဆိုဒီမှာဗမာစကားမှာရောထွေးနေတတ်သေးတယ်ဒါပေမဲ့ရှက်တယ်ဆိုတာမကောင်းတာလောကမှာရှက်တာကိုပြောတယ်ကြောက်တာကလည်းမကောင်းမှုဒုစရိုက်ကကြောက်တာကိုပြောတာအဲ့ဒီဘက်ကကြောက်လန့်တာကိုပြောတာဟိုတစ်စီကြောက်တာတွေနဲ့မဆိုင်ဘူးနော်အဲ့ဒါကြတော့ဒေါသဒါကြတော့မကောင်းမှုအကုသိုလ်တွေနဲ့ပတ်သက်ပြီးတော့ကြောက်လန့်တယ်အဲ့ဒါကသူတော်ကောင်းတရားအဟိရိကနုတ္တပကအကုသိုလ်ဟိရိယတ္တပကုသိုလ်လောကမှာအစုံလိုက်ပဲကောင်းတာနဲ့မကောင်းတာကိုတွဲပြထားတဲ့သဘောပေါ့နော်နောက်တစ်ခုကတော့နောက်အုပ်စုတစ်ခုကဒေါဝိသတတာနဲ့ပပမိတ်တာဒါအစုံတစ်ခုနှစ်ချက်စုတစ်ခုဒေါဝိသတတာဆိုတာဒုဝိသပြောရဆိုတာအလွန်ခက်တယ်အကြံပေးလဲနားမထောင်ဘူးဘယ်ကိစ္စပဲဖြစ်ဖြစ်ဖြောင်းမြပြောဆိုဖို့မရနိုင်တဲ့ပုဂ္ဂိုလ်မျိုးပေါ့မိဘတွေကဆုံးမရင်လည်းပဲဆုံးမလို့မရဘူးဒေါဝသတ္တာအပြောခက်တဲ့စိတ်ဓာတ်ခေါင်းမာတဲ့ပုဂ္ဂိုလ်နော် step ခေါင်းမာတဲ့ပုဂ္ဂိုလ်မျိုးဒေါဝသတ္တာပြောဆိုရအလုံးခက်တယ်ဆိုတာရှိတယ်အဲ့ဒီအပြောဆိုခက်တဲ့ပုဂ္ဂိုလ်ကမိကောင်းဆွေကောင်းရဖို့ဆိုတာခက်တယ်လေသူ့ကိုကြံညံ့ပေးမဲ့သူ့ကိုလမ်းညွှန်ပေးမဲ့မိကောင်းဆွေကောင်းဆိုတာမရှိနိုင်ဘူးဒါကြောင့်မို့လို့အပြောခက်ခြင်းကပထမမိကောင်းဆွေကောင်းမရှိခြင်းကဒုတိယဖြစ်သွားတယ်သူနဲ့ပေါင်းတဲ့လူတွေကအဲ့ဒီလိုလူမျိုးတွေဖြစ်တော့ပပမိတ်တာနော်စိတ်ယုံမှရှိတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းတယ်အဲ့တော့စိတ်ယုံမှရှိတဲ့ပုဂ္ဂိုလ်တွေဆိုတာဘယ်လိုပုဂ္ဂိုလ်တွေဆိုအတ္တတရှုံကြည်ခြင်းမရှိဘူးဒုတိလကိုကျင့်တရားမရှိဘူးအပတ္တုတသူတော်ကောင်းတရားနဲ့ပတ်သက်လာလို့ရှိရင်ဖောတုတနဲတယ်ဈာနာမှုမရှိဘူးမစ္စရိကိုချိုးတာချိတတ်တယ်ထုတ်ပညာအသိပညာကင်းတယ်အဲ့ဒီပုဂ္ဂိုလ်မျိုးပပမိတ်တာလို့ခေါ်တယ်တတ္တသီလသုဒ္ဓစာကပညာအဲ့ဒါတွေရှိမှသူဟာတတ္တမရှိတော့သူ့ကိုအတ္တတသီလမရှိလို့ဒုတိလသုဒ္ဓမရှိလို့အပတ္တုတနော်စာကမရှိလို့မစ္စရိပညာမရှိလို့ဒုပညာလို့ခေါ်တာအဲ့ဒီပုဂ္ဂိုလ်မျိုးတွေကအဲ့ဒီလိုအယီချင်းတတ္တသီလသုဒ္ဓစာကပညာဆိုတဲ့အယီချင်းကင်းမဲ့တဲ့ပုဂ္ဂိုလ်မျိုးကိုပပမိတ်တာလို့ခေါ်တယ်နော်ပပမိတ်တာအဲ့ဒီပုဂ္ဂိုလ်တွေနဲ့ပဲတွေ့ပြီးတော့သူဟာဒုက္ခရောက်တယ်သူ့ကိုဆုံးမလမ်းညွှန်ပြမဲ့ပုဂ္ဂိုလ်မရှိဘူးဘာလို့လဲဆိုသူကဒေါဝသပြောဆိုခက်တယ်အဲ့ဒါလေးကတတွဲပြထားတယ်နောက်ထပ်အကောင်းမဲ့တတွဲရတော့ဘာလို့သောဝသတတာနဲ့ကလျာဏမိတ်တာဒါလေးတွေအတွဲလိုက်ပြတာအမတမအထိပ္ပယ်ရှိတယ်နော်တစ်ခုနဲ့တစ်ခုဆက်ဆက်မှုရှိတယ်သောဝသဆိုတာသူဝသပြောလို့ဆိုလို့လွယ်တယ်အကြံပေးလို့ရတယ်နားထောင်တယ်ပြောဆိုရတယ်ဆိုတာနားလည်မှုရှိတယ်တချို့နားကိုမလဲတာလေပြောလို့ဆိုလို့လွယ်တယ်ဆိုတဲ့နေရာမှာနားလဲတဲ့သဘောပေါက်တယ်သူကသူ့ကိုနားလဲသဘောပေါက်တယ်အဲ့ဒီပုဂ္ဂိုလ်မျိုးအပြောအခက်တဲ့ဆိုတဲ့ပုဂ္ဂိုလ်ကနားလဲမှုကိုမရှိတာနော်အဲ့ဒီပြောလို့ဆိုလို့လွယ်ခြင်းဟာဘာလို့ဖြစ်စေနိုင်လဲဆိုကလျာဏမိတ်တာမိကောင်းဆွေကောင်းတွေနဲ့တွေ့တယ်ပေါ့သူကပြောလို့ဆိုလို့လည်းလွယ်တယ်ကြံပေးလို့လည်းလွယ်တယ်ဆိုတော့သူနဲ့
ပေါင်းသင်းဆက်ဆံတဲ့ပုဂ္ဂိုလ်ကောင်းနေဘယ်လိုပုဂ္ဂိုလ်တွေတုန်းကလျာဏမိတ်တကောင်းတဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်တုန်းဆိုတတ္တာသီလသုဒ္ဓစာကပညာရှုံကြည်ချက်တရားတရားရှိတယ်ကိုကျင့်သီလကောင်းတယ်သုဒ္ဓဆိုတာဘောသုဒ္ဓရှိတယ်နော်စာကဆိုတာကိုချိုးအတွက်မကြည့်ဘူးစွန့်လွတ်နိုင်မှုရှိတယ်ပညာလှုပ်တဲ့နာနဲ့မလှုပ်တဲ့နာအကြောင်းအကျိုးကောင်းဆိုသိတဲ့ပညာရှိတယ်ဆိုဟောဒါလူကောင်းပဲလေလူကောင်းဆိုတာအဲ့ဒါတွေရှိမှလူတော်လူကောင်းဖြစ်တာအဲ့ဒါကလျာဏမိတ်တာကြာဒါကအုပ်စုလိုက်တဲ့နောက်ကြားထဲမှာယဟန်နေနဲ့တင်ပတ်သက်တာမို့အဲ့ဒါနှစ်ခုတော့မပြောတော့ဘူးပေါ့နော်အကုန်လုံးမို့ပဲနဲ့အရေးကြီးတာဟိုတဲ့ပေါ့လေထူးခြားတာလေးတွေကိုထည့်ပြောတော့အလုံးနဲ့သက်ဆိုင်တာတစ်ခုပြောမှာနောက်တစ်ခုကဘာလို့ဆိုရင်အစ္စဝါနဲ့လစ္စဝါအစ္စဝါဆိုတာအစာခွဲနှလုံးဆင်ဝအစ္စဝါနောက်တစ်ခုကလာစာခွဲနှလုံးဝလစ္စဝါအစ္စဝါဆိုတာဖြောင့်မတ်ခြင်းလစ္စဝါဆိုတာအဆက်ရှိခြင်းဒီအဓိပ္ပာယ်အဲ့နော်အဲ့တော့ယောသားဖြောင့်မတ်တယ်လူဆိုတာယောသားဖြောင့်မတ်ဖို့လိုအပ်တယ်လေယောသားဖြောင့်မတ်တယ်ဆိုတာမာယတာထေယကင်းစင်တာကိုပြောတာမာယဆိုတာကိုရှိတဲ့အဖြစ်ကိုဖုံးကွယ်တာမယောသားလို့တာထေယဆိုတာမရှိတဲ့ခုံလုံးတယ်ခုံမရှိရနဲ့ရှိကြအောင်ဆောင်းတယ်အဲ့ဒီနှစ်ခုတွေဟာဟိုမယုံမသားလုပ်တဲ့သဘောတွေကြီးပဲကောင်းတော့ဒါကြောင့်မို့အစ္စဝါဆိုတာဥစုပါဝအစ္စဝါဥစုဆိုတာဖြောင့်မတ်တယ်ဟိုမေတ္တာတုတ်ထဲမှာတကောဥစုစာသူဟုစုစာဆိုရယ်ဥစုသူဟုစုအဲ့ဒီဥစုကနေလာတာအစ္စဝါဆိုတာဒါဥစုဆိုတာဖြောင့်မတ်သူအစ္စဝါဆိုတာဖြောင့်မတ်ခြင်းနော်စကားလုံးအဓိပ္ပာယ်မှာနည်းနည်းကွာတယ်တူအဓိပ္ပာယ်ကတော့တူတူပဲဟိုကပုဂ္ဂိုလ်ရည်ညွှန်းတယ်ဒါကြတော့တရားသဘောစိတ်နေစိတ်ဓာတ်ကိုရည်ညွှန်းတယ်အဲ့တော့အစ္စဝါဆိုတာဖြောင့်မတ်တယ်ဗမာစကားကြတော့ရိုးသားတယ်ဖြောင့်မတ်တယ်ဥစုပฏิပန္နောဘဂဝတောတာဝကတံကိုဥစုဆိုင်ဖြောင့်မြောက်မှကျင့်တာကိုဥစုလို့ခေါ်တယ်နော်အဲ့ဒါလည်းပဲဖြောင့်မှန်ရမယ်လူရဲ့ဂုဏ်သိက္ခာ human dignity ဆိုတာဖြောင့်မတ်ရမယ်ကောက်ကျစ်တာလို့လိမ့်နာကြတာမလုပ်ရဘူးနော်အဲ့လိုဆိုလို့ပေါ့ဖြောင့်မတ်ရမယ်အဲ့တော့ကောက်တာကိုစာပေကျမ်းမှာ၃မျိုးခွဲထားတာရှိတယ်နော်လူတယောက်ဟာကောက်ပုံကောက်နည်း၃မျိုးရှိတယ်ဘဝတစ်ခုလုံးနဲ့နှိုင်းယှဉ်ပြီးတော့သူကကြည့်ထားတာအဲ့ဒီအကောက်၃မျိုးဆိုပြီးတော့စာပေမှာထည့်တယ်ဥစုကဖြောင့်မတ်မှုဥစုရဲ့ဆန့်ကျင်မဲ့ပါဠိကဝင်ကနော်လူတွေသိပါတယ်စာရေးတဲ့အခါမှာပြောကြတယ်လေစာရေးဆရာတွေထည့်ကြတယ်ဝင်ကဟုတ်တိအလင်္ကာဆိုအဲ့ဒီဝင်ကပြောတာရိုးရိုးဖြောင့်မြောက်ပြောတာမဟုတ်ဘူးကိုယ်လေလေးပြောတာဝေးလေကြောင့်ပါကလေးပြောတာဝင်ကဟုတ်တိဆိုတာနော်ဝင်ကဆိုတာကောက်တာဥစုကဖြောင်းတာလမ်းဆိုလို့ရှိရင်ဖြောင်းဖြူးနေတာဥစုဝင်ကဆိုတာကောက်တာအဲ့တော့ဝင်က၃မျိုးရှိတယ်ဝင်ကတာကောက်တာ၃မျိုးရှိတယ်တဲ့ပထမကခောမုတ်တဝင်ကခောမုတ်တဝင်ကတာလို့စာပေမှာသုံးတယ်နောက်ကတာထဲလိုက်တာတော့ဝင်ကဆိုရင်အကောက်ချင်းဆိုတာကြဝင်ကတာနော်အရေးချင်းအဲ့ဒီမှာခောမုတ်တဝင်ကတာခောမုတ်တဆိုတာနွားကျင်ငယ်ကောက်လို့ကောက်တာတစ်ခုနောက်တစ်ခုကစန္ဒဝင်ကတာလာရေးကောက်တယ်လို့ကောက်တာတစ်ခုလာလေးတွေအချမ်းကလေးတွေလေလာဇန်ကာလမှာထွက်လာလို့ရှိရင်လာချမ်းလေးကကောက်ကလေးလေအဲ့ဒါကိုစန္ဒဝင်ကတာလို့ခေါ်တယ်လာရေးကောက်နောက်တစ်ခုကျတော့နင်္ဂလဂေါတိဝင်ကတာနင်္ဂလဂေါတိဆိုထွန်ခိုင်းလက်ထွန်နဲ့ကနောက်ကလက်နဲ့ကင်နဲ့
အကောက်ကြီးထွန်ကိုင်းကောက်လို့ခေါ်တယ်အဲ့ဒီထွန်ကိုင်းကောက်ကတစ်ခုကောက်ပုံကောက်นี่3မျိုးဆိုပြီးတော့ပြထားတယ်နော်အဲ့ဒါဘယ်လို꿰ပြတော့နွားကျင်ငယ်ဆိုတာနွားတွေကလှက်တက်ပြီးတော့မောင်းတဲ့အခါကျတော့သူတို့ကျင်ငယ်စွန့်ကျင်ငယ်စွန့်တော့သွားလာနေတာဆိုကျင်ငယ်ကြောင့်ကတန်းမနေဘူးလေနွားကျင်ငယ်က꿰ကောက်နေတာပဲလေလှုပ်ရှားသွားလာနေလို့ရက်နေရင်တော့ဖြောင်းမှာပေါ့ရက်နေတာမဟုတ်ဘူးသွားနေရင်နွားကျင်ငယ်ဆိုတာနွားကျင်ငယ်စွန့်တာအဲ့ဒါကိုကြည့်ပြောတာအဲ့တော့ခောမုဒ္ဒဝင်္ကဆိုတာအစကကောက်တာကိုခောမုဒ္ဒဝင်္ကလို့ခေါ်တယ်ပြောမယ်ဆိုရင်အစမှာကောက်တယ်အစမှာကောက်တယ်ဆိုတာအစဆိုတာဘယ်ဟာတုံးဆိုရင်လူဘဝနဲ့တွက်လိုက်လူဘဝမှာအရွယ်3ပါးရှိတယ်လူငယ်ဘဝလူလက်ပိုင်းဘဝလူချီဘဝ3ခုခွဲလိုက်အရွယ်3ခုနဲ့လူငယ်ဘဝတုန်းကတော့ဒီလူကကိုကျင့်တရားမကောင်းဘူးလူလိုက်ပိုင်းရောက်တဲ့အခါမှာကိုကျင့်တရားကောင်းတယ်အသက်ကြီးတော့လေကိုကျင့်တရားကောင်းလာတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုခောမုဒ္ဒဝင်္ကလို့ခေါ်တယ်တဲ့အစမှာကောက်တာအစမှာကောက်တော့နောက်မကောက်ဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါကတစ်ခုစန္ဒဝင်္ကဆိုတာကြတော့သူကစန္ဒဝင်္ကကအလဲမှာကောက်တာဟုတ်တာပေါ့လာကောက်နေတာအလဲကောင်မှာခုံးထားတာလေလာချမ်းလေးရ crescent လာချမ်းလေး3ရက်လာတော့4ရက်လာတော့5ရက်လာတော့ကြည့်လို့ရှိရင်လာချမ်းလေးထွက်တယ်အဲ့ဒါကသူကအလဲကောင်မှာကောက်တယ်ဆိုလူနဲ့ပြောမယ်ဆိုလို့ရှိရင်ငယ်ငယ်တုန်းကကောင်းတယ်ဒီကောင်အသက်ကြီးပိုင်းလည်းကောင်းတယ်လူလက်ပိုင်းတုန်းကဆိုးတယ်နော်လူလက်ပိုင်းတုန်းကတော့ဆိုးတယ်အဲ့ဒါစန္ဒဝင်္ကလို့ခေါ်တယ်နောက်နင်္ဂလကောတိဝင်္ကဆိုတာကြတော့သူကအဖျားလေးမှသွားကောက်ထားတာအဖျားဆိုတာအဆုံးပဲလေအဆုံးမှကောက်တယ်အစနဲ့အလယ်ဟာကောင်းပြီးတော့အဖျားမှဆိုတော့သူကဘာပြောလို့တာတော့ဆိုလူတယောက်ဟာငယ်ဘဝတုန်းကလည်းဆိုးတယ်ဟုတ်လေငယ်ဘဝတုန်းကလည်းကောင်းတယ်လူငယ်လူလိုက်ပိုင်းဘဝမှာလည်းကောင်းတယ်အသက်ကြီးမှဆိုးတာအဲ့ဒါအသက်ကြီးမှဆိုးတဲ့လူတွေကိုအဲ့ဒါနင်္ဂလကောတိဝင်္ကလို့သာခေါ်ပြီးတော့ချွတ်အသက်ကြီးလာမှဆိုးတာနော်ငယ်တော့ကောင်းတယ်လူလိုက်ပိုင်းတော့လည်းကောင်းတယ်အသက်ကြီးမှဆိုးလာတာရှိတယ်အဲ့ဒါမျိုးကနင်္ဂလကောတိဝင်္ကလို့ဆိုအကောက်3မျိုးဆိုပြီးတော့အဲ့လိုဥစုနဲ့ပတ်သက်ပြီးအစ္စဝါနဲ့ပတ်သက်ပြီးတော့အဲ့လိုကိုကျင့်တရားနဲ့ပတ်သက်ပြီးပြောတာပါလူဘဝမှာနော်ကိုကျင့်တရားနဲ့ပတ်သက်ပြီးတော့ပြောတယ်အစ္စဝါလိစ္စဝါဆိုတာကြတော့ဟိရိကိုပဲပြောတာပါမကောင်းမှုအကုသိုလ်တွေကိုရှက်တယ်မကောင်းမှုအကုသိုလ်တွေလောက်အောင်မှာဆက်ဆုပ်တယ်အဲ့ဒါခုနလိစ္စဝါဆိုတာရှက်ခြင်းပဲအိန္ဒိယနိုင်ငံတို့ဒီနာဘင်္ဂလားဒေ့ရှ်နိုင်ငံတို့မှာဒီစကားလုံးမဲ့သုံးတယ်နော်တခါတော့ကဘင်္ဂလားဒေ့ရှ်ကထုတ်တဲ့စာအုပ်တို့ရှိတယ်စာအုပ်တို့ရှိတယ်အဲ့စာအုပ်ရဲ့နာမည်ကလัจฉာလို့ရေးထားလัจฉာဆိုတာရှက်စရာကောင်းတယ်ဆိုတဲ့အဓိပ္ပာယ်နဲ့ရေးထားသူတို့စီမှာလစ္စာကိုပမာရီကဖတ်တော့လစ္စာလို့ဖတ်တယ်သူတို့ဖတ်တဲ့ကလัจฉာလို့ဖတ်တယ်ဒီစကားလုံးပဲနော်လစ္စာရဟန်းတွေကြတော့လစ္စီပိတလဘုန်းကြီးတွေပြန်တော်မူတဲ့အခါမှာခုံလူတွေထဲလက်ရှိတယ်လစ္စီပိတလသိက္ခာကာမဆိုလစ္စီဆိုတာမကောင်းမှုမှရှက်တတ်တယ်ပိတလကိုကျင့်တရားကိုချစ်မြတ်နိုးတယ်သိက္ခာကာမသိက္ခာကိုမြတ်နိုးတယ်ဆိုအဲ့ဒါမျိုးတွေထဲတာနော်အဲ့တော့အဲ့ဒီဘင်္ဂလားဒေ့ရှ်ကအမျိုးသမီးတယောက်စာရေးဆရာမရေးတဲ့လัจฉာဆိုတဲ့စာအုပ်ထွက်ဖူးတယ်နာမည်ကြီးတယ်နော်အင်္ဂလိပ်လိုလัจฉာအဲ့ဒါဒီစကားလုံးပဲအဲ့တော့လူဆိုတာလူဘဝရလာတဲ့အခါမှာမဟုတ်တဲ့အလုပ်လုပ်ရင်ရှက်ဖွယ်ပဲလေနော်ရှက်เสียအလုပ်တစ်ခုလုပ်ထားတယ်မကောင်းတဲ့အလုပ်လုပ်မိထားတဲ့ပုဂ္ဂိုလ်တယောက်ဟာရှက်ဖွယ်ဖြစ်တယ်ပေါ့နော်လူကြားထဲမှာမပြောရဲဘူးမဆိုရဲဘူးရှက်ဖွယ်
မကောင်းတဲ့အလုပ်ကိုလုပ်တာအဲ့ဒါမျိုးတော့မကောင်းမှုအကုသိုလ်တွေကရှောင်ကျင်လို့ရှိရင်လစ္ဆဝါလို့ခေါ်တယ်ဒါလူရဲ့အရေးချင်းနဲ့ပတ်သက်ပြီးပြောတာအစ္ဆဝါနဲ့လစ္ဆဝါအဲ့ဒီနှစ်ခုကလူတော်လူကောင်းတွေဖြစ်ဖို့အတွက်အစ္ဆဝါလည်းဖြစ်ရမယ်လစ္ဆဝါလည်းဖြစ်ရမယ်ဒီလိုဆိုလို့လေနော်ရိုးသားဖြတ်မှတ်မှုလည်းရှိရမယ်မကောင်းမှုအကုသိုလ်အလုပ်တွေကိုရှက်တဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်ဒီလိုဆိုလို့လေနောက်အုပ်စုတစ်ခုအဲ့တော့ဘာလို့ဆိုခန္တီတောရိစခန္တီဆိုတာတစ်ခုတောရိစကတစ်ခုခန္တီကတော့လူတိုင်းကြားဖို့နေတာခန္တီဆိုတာနော်ခန္တီဆိုတဲ့စကားကတုံ့ပြန်ပြီးတော့ကြံ့ကြံ့ထန်ထန်မပြောဘူးနော်သူ့ရဲ့အနိတ္တရာကအတ္တမနတ္တစိတ်တ္တာတဲ့ဘသူကပါပြောစိတ်ထဲမှာလာပြီးတော့ဒေါသမဖြစ်တာဒေါသမဖြစ်အောင်ထိန်းနိုင်မှာခန္တီနော်ပြတ်မပြောနားမထောင်ပြတ်မပြောရုံနဲ့ခန္တီမဟုတ်ဘူးသူကိုယ်လာဆဲလို့စိတ်ကိုမဆိုးဘူးဆိုမှခန္တီဖြစ်မှာနော်တချို့ကြတော့ဒါကြောင့်လို့လူပြောင်းနေဆိုသလိုခန္တီစမနိုင်လို့သိခံရခြင်း၎င်းစိတ်ကတော့မကြိုက်ဘူးအဲ့တော့မနိုင်တာနဲ့ပြတ်မပြောရဲလို့ငုံခံတာအဲ့ဒါခန္တီမဟုတ်ဘူးခန္တီရဲ့အဓိပ္ပာယ်ကအဲ့ဒါမဟုတ်ဘူးကိုယ်စိတ်လေးကိုပင်ကိုယ်စိတ်ကလေးကိုထိန်းထားနိုင်တဲ့စွမ်းရည်တတ္တိလို့ဆိုလို့ဒေါသမဖြစ်တဲ့အနေထားတိုင်းထိန်းထားနိုင်တာအဲ့ဒါခန္တီသိခံနေဆိုအဲ့ဒါကိုပြောလို့တာနော်အဲ့တော့ပမာရိနားလဲနေတဲ့သိခံမှုဆိုတာပြန်မပြောနော်စိတ်ထဲကနေဘလောင်စုမကြေမနက်တွေဖြစ်ပွားစီရှေ့မှာတော့ငုံခံအဲ့ဒါမျိုးခန္တီမခေါ်ဘူးနော်အဲ့တော့ခန္တီဆိုဒီမှာအတ္တမနတ္တစိတ်တ္တစိတ်အနေထားလေးတစ်ခုကပြောင်းလဲမှုမရှိဘူးအစန္ဒိကစိတ်ထဲမှာကြမ်းမလာဘူးအနာတုရောဘနှုတ်ကလည်းပဲကြမ်းနနာတွေမပြောဘူးသူပြောသမျှကိုအသာလေးနော်လက်ခံထားတယ်ပြောသမျှကိုလက်ခံနေအပြုံးမပြတ်နေတာဆဲလေလက်ခံနေတာပဲငုံနေတာပဲနော်အဲ့ဒါမှခန္တီပဲနော်သောရိစဆိုတာကြတော့ဘာလို့ဆိုရင်ကိုယ်ဒီလျောက်ကျွလွန်မှုမရှိဘူးနှုတ်နဲ့ကျွလွန်မှုမရှိဘူးကိုယ်နှုတ်နှစ်ခုနဲ့ကျွလွန်မှုမရှိဘူးသောရိစဆိုတာကောင်းသောအမှု၌မွေးလျော်ခြင်းလို့အဓိပ္ပာယ်ရတယ်သူရတ္တတော့မကောင်းတဲ့အမှုနဲ့ပတ်သက်လာလို့ရှိရင်သူကမလုပ်ဘူးနော်ကောင်းတာပဲသူကိုထိမ့်သိမ့်နေပေါ့သောရိစရဲ့အဓိပ္ပာယ်ကခုနကခန္တီကစိတ်ကိုထိမ့်တာသောရိစကြတော့ကာယကံဝစီကနှစ်ခုလုံးကိုထိမ့်တယ်မပြောဘူးသူများကိုပြန်ပြီးတော့ရှံတွေးတာမလုပ်ဘူးကိုယ်ဒီလည်းရောက်ရိုက်တာနဲ့တာမလုပ်ဘူးနော်ကောင်းတဲ့အနေထားတိုင်းပဲနေနိုင်တယ်အဲ့တော့ဒါတွေကတကယ်လူတွေအတွက်အရေးပါတဲ့ကိုချင်းတရားတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတာအဲ့ဒါတွေကိုရှင်သာရိပုတ္တရာကခုဒီသင်္ကတိတုတ်မှာဟောထားတာဒါအကုန်လုံးတော့မဟုတ်ဘူးเนาะသင်္ကတိတုတ်မှာဒါတွေနဲ့ပတ်သက်ပြီးတော့အလုံးတကြီးတဲ့လက်ခံရမယ်လို့ရှင်သာရိပုတ္တရာကယဟန်တွေကိုညပိုင်းမှာဆွတ်ဆွတ်မှတဲ့တရားတွေဟာစိတ်ဝင်စားစရာအမှန်ကောင်းတယ်နှစ်ချက်စုရှိသလိုသုံးချက်စုလေးချက်စုငါးချက်စုကနေပြီးတော့ဆယ်ချက်စုထီအောင်ရှိတယ်ပေါ့နော်အဲ့ဒီတရားတွေကအရေးကြီးတဲ့တရားတွေကိုလူတွေဘောပေါက်နားလည်အောင်ရှင်သာရိပုတ္တရာကဟောထားပြီးအဲ့ဒီလူအကျိုးပြုသဘာဝတရားတွေမြတ်စွာဘုရားဟောတဲ့အစင်မြင့်လူရဲ့အခြေခံကိုကျင့်တရားနဲ့လူရဲ့အစင်မြင့်စိတ်နေစိတ်ထားတွေထားတတ်ဖို့ဒါအမြဲတမ်းအရေးကြီးတာနော်အဲ့ဒါအရေးကြီးတယ်အဲ့ဒါတွေမရှိဘဲနဲ့လူတွေကအစင်ကြော်ပြီးတော့လုံနေလို့ရှိရင်ဒါတွေကလွတ်နေတတ်တယ်အဲ့တော့လွတ်နေတတ်တယ်အမှန်တော့အစင်ကြော်လှုပ်တာလို့မလိုပါဘူးလို့တော့ပြောတာမဟုတ်ဘူးဒါတွေပါသွားရမယ်ဒါတွေမပါလို့ရှိရင်တရားသိတယ်လို့ပြောလို့မရဘူးဒါတွေပါဒီအခြေအနေမျိုးတွေဖြစ်ရမယ်တရားသိတဲ့ပုဂ္ဂိုလ်ဟာယင်တဲ့နှလုံးထဲမှာဒီအသိတွေရှိလာလို့ရှိရင်အခုပုံစံနဲ့ဖြစ်လာမှာခ
ခန္တီရှိရမယ်သောရိစ္ဆာရှိရမယ်ဟောအဲ့ဒီတရားတွေအလုံးမှတ်သားစရာကောင်းတယ်မြတ်ဗုဒ္ဓရဲ့ဘာဝမြို့ခရီးစဉ်မှာရှင်သာရိပုတ္တရာကညတခေါင်ယံထိမှာဟောတဲ့တရားလို့သူတို့မှတ်သားပြီးတော့နော်ဒီထက်ကကိုယ်နဲ့ဆက်ဆိုင်တဲ့တရားတွေကိုကျင့်သုံးလိုက်နာဖို့ကြိုးစားအထောက်ကြမယ်လို့ကိုယ်စီကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှိစေချာရအရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာရှားရှိမှသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရှားရှိစေရန်ရှိတန်ကြလျက်ဓမ္မတပင်ဆင်ကျင်ပါပြုလုပ်ကြ၍အမတဒါနာဓမ္မဒါနာတရားလူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရွတ်တိလေးမြတ်စွာမမတ်သားသာအာယုံထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တပဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုတ်ပြုလို့ရသောဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏ဖို့ပါကကိုအမိအဖအဖို့အဖွာဆွေမျိုးညာတိတို့အားကုသိုလ်အမြတ်ဝေငှပါကုန်၏သာသနာတော်ဆောင်နှင့်လောကဆောင်နှင့်တို့အားကုသိုလ်အမြတ်ဝေငှပါကုန်၏30ဘုံကျင့်ဤကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း